ဂီတာလောကမှာပထမဆုံးကိုပိုင်တန်စင်တွေကိုသာတည်ဆူခဲ့တာဖြစ်တဲ့အတွက်ဆိုတော်ခိုင်ထူးကွယ်လွန်သွားတာဟာနှမျောစရာကောင်းတယ်လို့နမကျော်ဆိုတော်တွေကပြောပါတယ်ဒေါ်တူတူအောင်ကသတင်းပေးပို့ထားပါရှင်ဆိုတော်ခိုင်နုဟာကိုပိုင်တန်စင်တွေကိုသာတည်ဆူဖျော်ဖြေခဲ့တာဖြစ်ပြီးဂီတာလောကမှာတော့ပထမဆုံးကိုပိုင်တန်စင်တွေနဲ့တည်ဆူခဲ့သူတဦးဖြစ်တာကြောင့်သူ့လိုဆိုတော်တဦးအစားထိုးမရနိုင်ဘူးလို့အဆိုတော်ကောနီအပါဝင်နမကျော်ဆိုတော်တွေကပြောပါတယ်။ကိုထုကသူ့ရဲ့ညွှန်ပညာပေါ်မှာအရင်လဲသစ္စာရှိရယ်ပြီးတော့ညွှန်ပညာသူပြောတဲ့စကားလေးဟိုတနေ့ကပြောရယ်လေ။အဲပတ်စံလိုချင်တခြင်းဆိုနေတဲ့။ပတ်စံလိုချင်တာဆိုရင်တော့ညွှန်ပညာအလုပ်ကိုမလုပ်နဲ့ပေါ့နော်။ဒီပြည့်အလုပ်စီးပွားရေးအလုပ်လုပ်တဲ့သူပြောတဲ့စကားလေးတိတ်ကိုပဲဟိုတနေ့ကတီဗီမှာကိုထုပြောခဲ့တဲ့စကားလေးပေါ့နော်။တကယ်လဲသူကမှန်တယ်ငွေကြေးနဲ့အလုပ်လုပ်တဲ့သူမဟုတ်ဘူးကိုထုကလေ။အဲ့တခုကတော့မကောအဲဒါကြောင့်မလို့မကောကဒါကြောင့်မလို့ကိုခိုင်ထုလို့လူမျိုးနောက်တယောက်များနိုင်မှုဆိုတာဒါကြောင့်ဒီစကားကိုပြောတာပါကိုထုလို့စိတ်ဓာတ်မျိုးနဲ့ကိုထုလို့အောင်မြင်မှုမျိုးနဲ့ကိုထုလို့တခြင်းတွေပေါ်မှာဖက်တွင်မှုမျိုးတစ္ဆာရှိမှုမျိုးကနောက်တယောက်ရနိုင်ဖို့ဆိုတော့အခုခင်မအရန်ကိုမလွယ်ဘူးဒါကြောင့်မလို့ကိုထုကိုအရန်နဲ့မျောတယ်လို့မကောဉာဏ်ပညာလောကအတွက်အရန်ကိုကြီးမားတဲ့ဆုံးရှုံးမှုတည်းရပါလို့ဟုတ်ပြီးတော့သူကကိုပိုင်တန်စင်နေနဲ့ထိုးပေါက်ခဲ့တဲ့သူတယောက်လေဆိုတော့နောက်တယောက်ဒီလိုမျိုးရနိုင်ဖို့ဆိုတော့မကောအခုခင်မတော့ရန်ရှာဝါကြီးပေါ့နော်ဟုတ်ဆိုတော့ခိုင်နုအောင်မြင်ကြကြခဲ့တဲ့တေးသချင်းတွေကိုစပယ်ဦးတေးတန်သွင်းကနေထုတ်လုပ်ဖြန့်ချိခဲ့တာဖြစ်ပြီးစပယ်ဦးတေးတန်သွင်းကနေတေးစီရီသချင်းခွေပေါင်းဆက်ခွေထုတ်လုပ်ဖြန့်ချိခဲ့ပါတယ်။အဆိုတော့ခိုင်နုတည်ဆူခဲ့တဲ့တေးသချင်းတွေကိုတေးရီကိုနေဝင်အစ္စလီမောင်မောင်ဂျင်မောင်မောင်တို့နဲ့ကိုပိုင်တန်စင်တွေရှာဖွေခဲ့တာပါ။သူတို့ကတော့အဲ့ဒီပေါ်တဲ့ခစ်က copy တွေပေါ်တယ်။ဒါပေမဲ့သူတို့ဆိုတော့ကိုပိုင်တန်စင်ကထူးထူးခြားခြားဘဒူးနဲ့မှမတူဘူးလောက်လာခဲ့တဲ့အတွက်အောင်မြင်တာဖြစ်ပါတယ်။နောက်ခိုင်နုကတလျှောက်လုံးเจ้าနေมาဆိုခဲ့တယ်သူပေးတကเจ้าသားဘာလို့မတိတဲ့လူမရှိတော့ဘူးအဲ့ဒီအချိန်မှာねခိုင်သူတို့ကရက်တည်ပြီးတော့ဟိုအဓိကတော့ကိုနေဝင်းရင်အင်းစလီမောင်မောင်ရင်ဟိုသူဥစားဂျေမောင်မောင်တို့အုပ်စုနဲ့ပေါင်းပြီးတော့ကိုပိုင်တန်စင်ကြီးပဲထောက်ချောက်လုပ်လာခဲ့အဆိုတော့ခိုင်သူဟာရန်ကုန်မြို့မရန်ကုန်မြို့နယ်မှာရှိတဲ့ပါရမီစေယုံအထူးကြက်မတ်ဆောင်မှာဩဂုတ်လ9ရက်နေ့ညနေ3နာရီခွဲကကွယ်လွန်ခဲ့တာပါတိတက်ရှင်အဆိုတော့ခိုင်သူရဲ့ဇာပနာကိုအဂုလာ၁၇ရက်နေ့ညနေ၄နာရီကရေဝေတုတ်တံမှာမိတကျူခဲ့ပြီးပြာဦးကိုကူသွင်းခဲ့ပါတယ်။အဆိုတော်ခိုင်နုွယ်လွန်ချိန်မှာအသက်၆၁နှစ်ရှိပြီဖြစ်ပါတယ်။အဆိုတော်ခိုင်နုရဲ့ပထမစီရီကတော့1989ခုနှစ်မှာထွက်ရှိလာတဲ့တင်းမြုံငတ်စီရီအဖြစ်အစ္စလီ၊တချင်းတပုတ်ပတ်တဆုံ၊ဆိုမကောင်းလဲကိုကောင်းလဲကိုမိုးရဲရင်စောင်းရဲရမယ်၊ရွှေလေတိုင်းနဲ့အားလုံးကိုကြော်ဖြတ်ရမယ်တင်းတချင်းတွေလည်းထွက်ရှိခဲ့ပါတယ်။စကိုင်းလန်ခိတာနောက်ဆုံးအိမ်မက်အဝေးဆုံးအားလုံးကိုကြော်ဖြတ်ရမယ်အစရှိတဲ့တေးသချင်းတွေအပါဝင်သချင်းတွေကိုပြိတ္တအပိမှုများစွာရရှိခဲ့တာလည်းဖြစ်ပါရဲ့ရှင်ကျမတူတူအောင်ကသတင်းပေးပို့ထားတာပါ